알아? 나 지는 말이 건치라 보이니까. 아, 꽝. 아, 예. 연락 가우쳐오래. 나 꽃이네 변화에 건지라고 보여. 너 막 그러게 나라. 시아리네 변화 시아리네 말해. 알아 오늘 반야 대보 앞이 정세야 변화 건지라. 원원 대외피대 그나 다 두디야 보여 나 두디야 보여 그나 보여 거기 쇼나 다 두디야 보여 나 버리워도 말 레스 원 자래 소인 마 강치라 따이 비메 루시에 베나 에이 니 수제네 강리야 따이 비메 데 볼리원 와이 레스 이거 인자 이제 라이브로 솔로 야 이거 나. 아, 꺼 말이야. 원 트리 봐. 최진홍 군 봐봐. 아, 원원 써지네. 오케이, 고위에 나게 라이더. 볼리원 와 나시는 라로 야 이거 나. 바이오젠 그룹 오브야 버리버 그룹이 마마 세로 야와이 나 버리버도 마이 데디 야오 프리 오 마뚜비야 제나 카우초레 너 용라래 가오조래 마두 3어 너 4 3 비도 와요 너 Okay, ba, kumole. Kuya na, nene le chema biu biu ni abe na. Tuo chema biu biu le pungwe miu ma. A gote da wei cha da. U pao nai ya la wei chi da. Three four ba, chino wei nu ya na, bolo nga cha ba ya. Okay, kuya la, ma, polgo kuya hua shi lo ya. 那牛那啥收入也呗，喏，包括我嘞，青龙路开路嘞也呗。哈哈哈，威武。好个吧，古教授，这都挺麻烦，喏，把教钱给路里嘛，我嘞，包括给路嘛，把收入也，包括他妈的拉要个啥路也呗，喏。学青龙，学包括。Yang lain terus tengen, agaknya ada kepolong ni cuk tu biar. Ah, kau malah biar yang lain, na? Okey, kau tu ni ni buat siapa biar, biar buat. Hei, tu bro. Hello. Eh. Bebol. Bebol le. Apa wajib ya?
ဟုတ်တယ်ဆယ်သိန်းနဲ့ကိုထွန်းကိုစွမ်းထက်စော်ထွက်တယ်ဗျာနော်ဘေးကျက်73ပါတမလဲတဲ့ရွှေချင်းတော့မှာပါအိုးကြောက်ကွတ်တိပဲဟာအေး3ဖြစ်သွားပြီနော်ပြန်တော့ငါမှအတန်နဲ့ဥဆောင်လာပြ93ပါပြန်တော့ညနေဖို့ရှာနေပါပြီပထမတပွဲတော့နိုင်သွားပြီနော်ဒါဒုတိယပွဲဟာလိုင်းမပြန်ဆင်းသွားကြပါဖြစ်ပါဟာone three ပါ okay ပါကိုမမင်းမင်္ဂလာဗျအပြင်တော့လည်း ship ကို power ထိုးတယ်ဗျဟာ two three ပါ okay ကိုဦးဝင်းမိုးကျော်ရဲ့ app တဲ့ဘွယ်မဖြစ်ဘူးဗျနော်အာကြီးចောင်းသားမျိုးလေးចောင်းလိုက်ဘွယ်မဖြစ်သေးဘူးပြောရဗျနော်โอ้ point 3ပါ point 3ပါအလုံးမဲဒီပွဲလဲကွာရှုံးသွားပြီနော်နောက်တဲ့ဒုတိယပွဲတတိယပွဲပါဗျာနော်နှစ်ပွဲကွာထက်ရှုံးလာတယ်တန်ကုမနာကြီးဟာဘလို့ရတယ်ဟဲ့ပြန်ဝဲရှိတယ်ဗျာပြန်ဝဲလဲဟိုမှာလွှင့်နေတယ်ကျွန်တော်ဒီဘက်ဟိုလာလွှင့်လာအားလုံးပဲဒီလောက်ပါပဲနောက်ပွဲရှိဆက်လုပ်နေမှာနော်ဟဲ့ဟုတ်ပါတယ်မန္တလေးမှာပါဟယ်လိုဟုတ်ကဲ့ပါရရဲကိုပဲဖက်ကလည်းအော်ဟုတ်ကိပိလောက်ဝင်အဲဟုတ်တယ်ကိပိလောက်ဝင်လာပြီဟုတ်ကဲ့မဟုတ်ကကိပိကကိုငါတက်ဖို့ဟာကိုငါတက်68 90 90ကိုကျွန်တော်စာကျွန်တော်စာပို့လိုက်မယ်ကိုကျွန်တော်လွှဲပြီးတစ်ချက်ပြောပြနော်ကျွန်တော်ကွာထဲကိုပြောလိုက်မယ်ကြည့်တော့ဟုတ်ဟုတ်ဟုတ်တယ်ဟုတ်တယ်ကိုဟုတ်တယ်ဟုတ်ကွာတဲ့ကွာတဲ့ငါတန်းလောက်လို့ကျင်လို့တဲ့ဟိုဘက်ကဒီလိုင်းမလို့ဒီမှာသူလွှဲပြီးမှလေပတ်သက်ယူမလားအဲကွာတဲ့အဲကွာတဲ့ယူမလာသူကြည့်ရတာပြင်းလို့တဲ့သူလည်းပြောပါလိမ့်ယူသေးဘူးတဲ့ကိုအောက်ပြောပြီကွာယူမလာတဲ့အမှတ်တွေ့ဘူးအမှတ်တွေ့ယူမဲတဲ့ကိုဟိုကလွှဲလာလိုက်တယ်ကိုတူးလက်ဖြစ်သွားပြီကိုပြန်လာနှစ်မှတ်ဖြစ်သွားပြီအောက်ပြောပြီကွာပါတီ38တဲ့9000 4000နဲ့ပါတယ်ငါတော့လေးတောင်းနဲ့ယူပြီးတဲ့ကိုဟုတ်ပြီဟုတ်ပြီကိုကျွန်တော်အဲ့ Viber အဲ့ phone number Viber ရှိရဲ့အဲ့ Viber နဲ့ပို့ရအောင်ကိုတွေ့ရတာဟုတ်ကိုဟုတ်ပြန်လာမယ်ဆိုပြီးပုံပြအာမဟုတ်ဘူးကိုတရားတို့ရဲနောက်ကြပါလို့ heavy body heavy body လောက်သွားတာ2 over အဲ့တတိယလာရိုက်နေကဲတပိပြန်တော့ဘက်ကရှိတဲ့လူတွေဖုန်းဆက်လို့ရပြီနော်ပြန်တော့ဘက်ကရှိတဲ့လူတွေဖုန်းဆက်လို့ရပါပြီစောက်လောက်နဲ့စောက်လောက်နဲ့သူတို့ရှူထားတာ
ကျွန်တော်ဘက်ကရှိတယ်ဆိုရင်ဖုန်းဆက်လို့ရပြီเนาะ Yeah 2ဝဖြစ်ပါပြီခုနလက်2ကို78ပေးတာအဝက်2တော့တဲ့ပဲအဲခုနက2လက်2လက်ကို78ပေးတာအခုက2 all level ဖြစ်သွားပြီဗျ3 2ပါအဝါပစံဝိလမောဝေဝေဝေ4 2ပါပြန်ပေးပြီသားဆက်ရစ်အတောင်လေးတန်းတည်းယူရတော့ဟုတ်ကဲ့ကွာတစ်ခါ78ပြန်ပေးပြီဗျာနော်ပြန်ပွဲလာပါလိမ့်မယ်ပြန်ပွဲလာဒီဘက်ဘေးကွင်းပါဗျာနော်ဖုန်းဆက်ဟိုဘက်ကဘယ်နဲ့မဝင်သေးဘူးဘာတို့ပြန်ပွဲညနေရှိပါတယ်ဟာကောင်းနေပလန်ရဲ့ပလန်နံပါတ်ကမင်္ဂလီစီစမောဆိုင်ပါဗျာနော်32ပါအခုကရွှေဘော်လီဝဲကွင်းပါပออกเลย3 3มาแล้วม้อนี่3บ้วยอ้าวว่ะ3บ้วยหมดจ้องเสียเนี่ย4บ้วยเผื่อไว้วะเนี่ยเดี๋ยวเออเปลี่ยนว่าจนเราได้จะไม่ติดอยู่ดูไหนว่าช่องว่าล่ะเอาดิเอ้ยก่อนหน้าโทรมา37ပါဗျကျောင်းဆရာနဲ့လည်းဒီတိုင်းပဲကောင်းချလောက်ကတ်တာဗျာနော်ကျောင်းဆရာနိုင်လားဟုတ်37ပါအကရမအော်ပေးပါလေဗျာနော်37ပါဗျာမာယာကောင်းလောက်ပါတဲ့ကွာတည်းဘော်ဒီဘောကြီးရတယ်မလို့တော့မလို့ဗျာနော်ကျွန်တော်ကောက်တယ်ခြေကုံလေးနဲ့ပဲအာအာနည်းဝင်ရာတော့လာလာပြီးသွားရတော့ဆက်လေးပြန်လို့နှစ်ပွဲစားပြီးပါ ਈဒီမှာရှားနေရနှစ်ပွဲစားပြီးပါပြီနှစ်ပွဲစားပြီးပါပြီဟောဘကစားလားတောင်းရဘူးဘာလို့ကျရှားလဲဟာရရနည်းနည်းတော့တော့ဘေးထဲပြေးရမှာတော့ဟောအားအားဆက်ဆော့တော့ဘာလား47 47 4ပါ3ပေလောက်ဝေးရ
ဟောနေဟာဘယ်နဲ့တော့နေမှာဖို့ဆဲမှာမျိုးရုံမရှိတဲ့ခြေခွင်ထွက်လာပါဗျာနော်ဘယ်ခြေခွင်တွေမှာထွက်လာလဲဆရာလေးဒီပေးမှာပါမဆရာလေးပြန်လောဟုတ်မနေ့ကပြန်လောနဲ့တည်ထားတယ်အေးအေးဟာကတိပဲဖို့ဆဲမှာဗျာโอเคပါကိုမိုးထက်မင်္ဂလာပါဗျာဖိုက်လား57မှာအပြန်လောအရလာပိုက်ထီတာကောင်းနေကဲ67မှာ67မှတ်တူတော့ပဲနော်အ7 over ကဲပြန်လောဘကအခြေထိုက်ယူလို့ရပြီ7 off ဖြစ်သွားပြီဗျာနော်ဟာပြန်လောဖားလေးတကောင်ဖမ်းမိတယ်လေဗျာအော်လိုက်တယ်လိုက်တယ်ဟာ7 off မတူပါပါဘီပြန်လော18တဲ့哦呀原來18的搞雷搞雷搞搞路進路的發一了明天也把路去過烏烏背的把丟了明天也漏掉了對對對這條去都光了沒了馬也掉了路進的帶的哦7 over ပဲ87 87မှာဘယ်လာလဲမသိဘူးလေစကွင်းမချင်းလို့လေဟော87မှာဝတ်တက်ဘက်ကရှိတယ်ဟုတ်ကဲ့ပြန်လောဘက်ကတထောင်ယူမယ်ဟုတ်ကဲ့ပါပြန်လာ1800ရတယ်။ဆက်ပြန်လာမင်းပြိတ္တိများတယ်ကြာ။မင်းဘက်က1000ရှိရတဲ့။မင်းဘက်က1000ရှိရတဲ့။ကိုယ်တစ်ဘက်တသိန်းနဲ့။ဘယ်လာ။ရေးမရှိဘူး။1000ရှိမင်းလေးလေးရတယ်။ဘာဖြစ်နေမှာမဝင်နဲ့မရဘူးတပိတ်လို့။ရေးမရှိဘူးလို့။ကဲ7 8နော်ပြန်လာတော့ရှာနေရဲ့။လေပွဲကပဲစိန်လဲမသိဘူးဗျာကျွန်တော်ပြိုင်ပွဲကျွန်တော်မသိပါဘူးပြိုင်ပွဲကရွှေချင်းတို့မှတစ်ချက်ဝင်ကြည့်ပေးပါနော်ဟာကောင်းပါဗျာအေးအော်ပါနိုင်အိတ်ပါတို့ပြန်လာရှာလားဒီဘက်နိုင်နှစ်သိမ်းပဲနိုင်ဟုတ်ကဲ့ပါကိုကျော်ထူးနိုင်မင်္ဂလာပါဗျာအာကိုအောင်ကိုမတည်ဘူးကျွန်တော်မနေ့ကကားပေါ်မှာလေးကိုကျွန်တော်မန္တလေးလာနေတာမင်းရဲ့ကားပေါ်မှာပွဲတွေမကြည့်ဖြစ်သေးဘူးကြ။နိုင်ရှုံးမဲ့တည်တာ။စာဘာမှမသိဘူး။မကြည့်ဖြစ်တာပွဲအစားဆုံးမကြည့်ဖြစ်တာဗျာနော်။နိုင်အိတ်ပါ။ဟိတ်နိုင်ပါဟုတ်ကောဘိုင်ပါပို့တာကိုလားအော်ဟုတ်ကဲ့ဟုတ်ကဲ့ကိုဟုတ်ကဲ့အော်ဟုတ်ကဲ့ဟုတ်ကဲ့ကိုဟုတ်ဟုတ်
ก็ดิงาต้องนี่ต้องเวลาพี่เนาะไหนอ้อไม่ดูบ่าเจ้าหน้าบ้างาต้องชี้เด้อโอเคบ่ากูตั้งจีมิงลาบ่าเจ้าวันพ่อยวันกี่เบสิโร่วันพ่อยดูกี่ชั่วไหนอ้อบ่าวันพ่อยดูกี่มิงลาบ่าอ่ะก้อนเนี่ยเอ้ปัตตานุวะยังคงมาเปียจนเราเฉยไม่ตีอูเปียจนเรามันตียองนี่บาบีกูบินาอาบินเนี่ยจอสตีจังก็ฮะปะดูละโอ้แล่นไหนมาฮะลาบาชีไว้ฮะไหนละบาตะเกียงไล่เก็บอันนี้ประกาศทางชื่อเด้อโอเคบาพี่บีพี่บีพี่บีเจ๊น้อน่ะป่วยพ่อป่วยน่ะป่วยพ่อป่วยรู้ไหนน่ะเจ๊น้อมาดิกาดังอันน่ะป่วยกาดังอ่ะอู้สติไหนละเนี่ยแม่นเรียกไม่ไหวบ่าวเนาะไม้300จ่อไปสิบาดิเอ้ชีโกงเนี่ยซะก็300จ่อเนี่ยไม่ได้ล่ะโหดิไม่ได้มาเล่นเลยชงไม่ชอบมึงบลูรู้มาแล้วดิอ๋อมันนี่มันเดียแล้วติอ่ะดิมันนี่มันเดียตั๋วอีกเนี่ยเจ้าเสียซาอูงาละก็แล้วชวยชิ้นลงตัวนี้มีอ่ะมีๆนะไอ้อะไรမျိုးจะไม่ติแล้วมันนี่มันเดียตั๋วแล้วติอ่ะอะแล้วมันแกหัวชงอ่ะงาต้องมาละชอบไปได้หมดตะเกยขัดอ่ะละละอ้อมาดูบ่บีละอ้อบ่เวงาเบซี่ลิเออเนี่ยมันเนี่ยนี่เลยอ่ะมวยบ่ကိုမင်းပါကိုမင်းရှိပါတယ်ကိုမင်းသူဟိုဟာနဲ့သူတမီးနဲ့ဝိဇာတမီးဝိဇာတမီးနဲ့ဟိုဝါလာကိုမင်းတို့ကြောင်းကြတော့ဆော့ပေါ်တယ်သူကအမေကဖောတက်ပုတ်လိုက်ရတာแล้ววันมาด้วยล่ะฮ่าๆตะเกลุเลยฮะเฮ้ยยาเหรอ after cotton เนี่ยมาแล้วครับเฮ้ยไปขึ้นเลยกอดีเพกอดีเพไหนตัวอะไรตะเกลไม่เอาหรอไอ้เด้อเอาดิจอยไม่เอาเลยဒီအလဲတီဖောင်းရင်မရဘူးလေဖောင်းရလားမိလိုက်ပါလေဖောင်းပါဘူးလဲတီတီလားလဲတီတီရဖောင်းတယ်ဖောင်းဖောင်းမဟုတ်လေအလဲတီကအလဲတီတီရတော့ဖောင်းတယ်မထည့်ရမဖောင်းဖောင်းမဖောင်းဖောင်းတော့ကောင်းချက်တော့မရဘူးလေပေါ်လီဝဲတိုင်းမယ်လေစားနေတတ်ပါလို့ရှိရင်စားနေတတ်ပါ
ားပဲနဲ့လဲပါတယ်လေကဲနားလဲတဲ့လူတွေပြောပြပါအဲ့အောက်ဖောင်းစီထိတယ်ဆိုရင်ဖောင်းလားမဖောင်းလားဖောင်းကွာသူကြက်ကားဆိုဝင်သွားတာပါကွာပြေးလိုက်ပါကြက်ကားဆိုဝင်သွားတာပြေးလိုက်မိုးစားပြီးနေပါလို့ချင်းပိုက်ထီလို့ရလားစားပြပိုက်ထီအဝင်ရမဖောင်းလေစီတီဖောင်းတယ်တဲ့လေစီတီဖောင်းတယ်ဘုန်းကြီးကမဟုတ်ဘူးလေဟုတ်တယ်ပိတ်ကနတ်ပါမဖောင်းဘူးဖောင်းတဲ့ဖောင်းတယ်တဲ့ကဲနားလေလူပြောပြပါခဲခဲဘွဲခွာမရဆိုဘွဲခွာလို့မရပေးကြည့်ရှိဖောင်းတယ်တဲ found เน่တဲ့ volleyball ပုံစံဆိုရင် found เน่တဲ့ volleyball ပုံစံမဟုတ်ဘူးလို့စားပစ်ထိုးလို့ရင်ပိုက်ထိပြီးကြလို့ရတယ်အဲဒီမှာအခုကစားပစ်ထိုးပြီးပိုက်ထိကြတယ်ပိုက်ထိပြီးတော့ကြလို့ရတယ်အဲ့ဒါလို့မခေါ်တာ volleyball ပုံစံတော့ခေါ်တယ်ကျောင်းကျောင်းငါးလောက်ကတော့ရပြီးပြီလားရတယ်သူဝိုင်းညဝိုင်းညပြီလေမရဘူးမရရင်ကျောင်းကျောင်းငါးလောက်ကမရပဲနေဘူးဟုတ်စားပင်းနဲ့ပိုက်ထိလို့ရတယ်ဗျာနော်ပိုက်ထိလို့ရပိုက်ထိလို့ရတဲ့အတွက်မဖောင်းလားဖောင်းလားဆိုတာပြောအာစားလိုက်လို့ရတယ်ဘယ်လိုလဲပြည်နေတာလဲဒါကတော့လားလေစတိဘောင်းပါလေဘောလုံးကစားရင်ဖောင်းတယ်အခုကဘောလုံးလို့ကစားတာပဲဒါပေမဲ့သူကစားပင်းပိုက်ထိလို့ရဘောလုံးကပိုက်ထိကိုယ်စားပင်းဟုတ်တယ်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 老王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 ဘာသာဆိုလက်ဝမ်းမှာအော်ပိုက်ထိဆိုရင်မဖောင်းဘူးတဲ့ပိုက်ထိလို့ရတယ်မဖောင်းဘူးတဲ့ဝမ်းအော်ပါဘာဒီနည်းဝမ်းကြီးလာပဲကွာဝမ်းအော်ပါပိုက်ထိဆိုရင်မဖောင်းဘူးတဲ့ပိုက်မထိဆိုရင်ဖောင်းတယ်တဲ့အာညာတော့ကြေကသားယူရနော်အာဝမ်းအော်ပါဆရာလေးဆရာလေးဘေးကြီးတယ်ကြီးတယ်ဆရာလေးမလောက်ချက်ပါနဲ့ဆရာလေးဘေးကြီးရှိတယ်ဆရာလေးအာကောင်းတယ်တန်တော့ဖွားလေးပဲဖွားလေးပဲကတူဘွားနေဘူးလေအဲအဲ့ဒါမဖွားပဲဖွားပဲအာကောင်းနေဘယ်နေကြပြီ2 1ဖြစ်သွားပြီဗျာနော်အပွိုင်ဖိုကေမင်္ဂလာပါ2 1ပါဗျတူဝမ်တူဝမ်ဟာတိုင်းဝေးတိုင်းပဲone two ပါ one two ဖြစ်သွားပြီဗျာနော်စတမတ်
ဆက်နံပါတ်ပါอ๋อไล่เดี๋ยวฮะดูออกมามึงอ่ะช่วยได้เลยไม่กลัวที่จะช่วยได้ไม่ถอดดีดูออกมาสนมดูออกมาพี่မလေးရငါသားမနေ့ကပွဲတွေဆီယံကူးတဲ့သဘောထားလိုက်ရတူဩပါစနမတူပါနော်ใช่อ๋อก้องไหวกว่าดูออกมาดูอ๋อสนมัดดูบาเนาะพากองไว้เฮียไม่มีเลยไอ้กอดูบาหอดูไปดูบาล่ะหอดูไปดูบาล่ะไปเลยเนาะหอดูบาဟာညမောမပြင်းနဲ့မောမပြင်းနဲ့မင်းမောမပြင်းနဲ့ဒါကချင်းမူရပေါ်လို့လေရပေါ်လို့ဒါဘော်လီဘောငါမသိဘူးဟောပြပြဟာညပါဒူးဟုတ်ပါดูဟုတ်ပါလေလေလေမလေးပြီးသွားရေလာအော်ပါဟုတ်ပါဟာလေဒူးလေးပြီးနေတော့ဘာလဲလူကလည်းအဲ့ပါဒီလိုလေးပေါ်လာအခုတရားตัวอจุ้ยยามาตัวอจุ้ยยามาเนี่ยมันบอกว่าไหนไม่ออกยามาดีกว่าไหนบ้างเนี่ยเอาเยอะไหนไม่ออกไหนไม่ออกนี่ไหนไม่ออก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 กว่าที่กะ3เว้ยจ้องเสียทุกายไหนทุล่ะเนาะละออละออละออบาออ
ဩပါဒိုင်အမလည်းမဟုတ်ဘူးကွာကြားဝေးလားကြားတယ်ဝမ်းလည်းပါဟဲ့မဲအတုတ်ကိုဒိုင်ခန့်နားလာတာသွားပြီရောလို့အေးဒူးလက်ပါအဲ့ဒိုင်ပြောင်းမလားကိုလက်ကြီးနဲ့ဟုတ်တယ်ပြန်လာချေရွှေ့မြန်တာဗျာနော်ဟာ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 လဲလဲလဲပါပါမယ်ကွာဒီတော့ရေနော်ဒီကောင်မထားတော့ဘူးနော်လဲကွာဒီကောင်လာလေဟုတ်လေဟုတ်လေဟုတ်လက်ပါဟာကောင်းပါရဲ့လာဟုတ်ပါနည်းနည်းလေးဝေးသွားတယ်ဗျာနော်နည်းနည်းဝေးရဲ့တိုင်အောင်မေးတိုင်အောင်မေးလာဟုတ်ပါဝမ်းဟုတ်ပါဟုတ်ကဲ့ပါဦးပါလည်းညံ့နေလားဟောဟုတ်ကဲ့ကိုပြောတလုံးပုတ်ရဲငင်းတယ်ငင်းတယ်အဲ့သူတလုံးပုတ်တာကွာတည်းကငင်းတယ်ဟုတ်ဟုတ်ပါဟာအော်ဂျူးစင်းမလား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 ဟုတ်ဟုတ်ပါဟာကောင်းပါဖွားပါဟာကြတော့အလောင်းနဲ့ပြန်တော့ဘလို့ကြမှာလဲချီရောမိတ်ကပွိုင်းဟုတ်ပါပွိုင်းဟုတ်တိုင်တိုင်တိုင်ဘလို့လဲတိုင်တိုင်ဘလို့လဲပွိုင်းဟုတ်ပါဟုတ်ကဲ့ပါဇာလေးပမာလေတဲ့ပြောစရာကြီးဟုတ်ကဲ့ပါကျွန်တော်ရွှေဗော်လီဘောကွင်းမှာပါကွာတိမောရေတောက်ပြီဗျာဘေးကြီးတို့ကြောင်းရအောင်ရမိုက်ပါဘေးကြီးလာလာကျွန်တော်ကြောင်းစရာဘေးနဲ့လိုင်းနောက်ချက်တာလို့ဘေးကြီးတွေရှိပါတယ်ဆိုပြန်လာဘက်က30ချက်တောင်ပေးလာဇာလေးရလေ30ချက်ဆိုရတာပြန်လာဘက်ကပေးရတာအားလေအားရင်းလေးသိဆက်လက်ဒီမှာဘေးကြီးနေရှိတယ်မနှောက်ချက်နဲ့လို့ဒီမှာ၅သိန်း၄သိန်းဆွဲထားသေးတယ်ကောင်းပါရဲ့အိုးကဲပြီးဆုံးလို့သွားပါပြီเนาะ15မှ23မှနဲ့ကိုထစ်နိုင်သွားပြန်တော့ပြန်လာတော့2ပွဲနိုင်ဟောဒီကတော့2ပွဲနိုင်ပါနည်းနည်းမှာចောင်းဆရာနဲ့ပွဲရှိမယ်ပြည့်ကခေါ်ဂုံသီးတဲ့ပွဲရှိမယ်ចောင်းဆရာကွန်မင်နာကြီးဘယ်လေးကပ်ဘလူးဂုံပွဲရှိပါတယ်အဲ့တော့မှကျေးဇူးတင်ပါတယ်